ဘုဒ္ဓသာဟံဘာဝစေနေသာဝကောပฏิပန္တယေယံခရတဘုံဇထမသဘုံဇထတာလယောဘုဒ္ဓသာဟံဘာဝစေနေသာဝကောပฏิပန္တယေယဝခရတဘုံဇထမသဘုံဇထတာလယောဘေကဝေပရိသလေးပြာရှင်သာရှင်သမီးတို့အာငါတိဖုဒ္ဒတဖုဒ္ဒဘုရားရှင်ကိုရောမြရဲ့ဘာဝစနေသာသနာတော်မြတ်မှာသာဝကေတပိသာသာဝကတို့ကိုပฏิပါတယေဆဲရဲခဲ့ဘူးလေပြီယေဝမူယောသံကိုခရထခဲရကုန်လို့ဘုံဇထာစာကြကုန်တော်တလျောတလေးဆံတို့ကိုမာသာဘုံတထမစာကြကုန်လင်ဣတိဤတို့ပရိပါတယေယဟန်တော်တို့အားဆဲရဲခဲ့ဘူးပါပေတိလို့ဘေကဝါဘုံတော်၆ဆူအောင်လန်းတို့ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝဇာကရုဏာရှိတာမေတ္တာအဖြင့်မိန်ကြားတော်မူလိုက်ပါပေသတည်ဘုန်းကြီးတို့ဘုရားလောင်းတော်တခုသောဘဝဘုရားရှင်ကိုယ်တော်မြတ်ကဗာဘုရားတို့ဆိုဖုတ်သလို့အမိရတဲ့မြတ်စွာဘုရားလက်ချက်အဲ့ဒီဖုတ်တာဘုရားရှင်ကိုယ်တော်မြတ်ပွင့်တော်မူရာကာလဘုရားရှင်ကိုယ်တော်မြတ်ရဲ့ဖုတ်တာဖုတ်တာဘုရားရှင်ကိုယ်တော်မြတ်ရဲ့ပါဝယ်စနေတတ္တမသုံးမြာသာသနာတော်မြတ်၌သာဝကေဘုရားရဲ့တပည့်သားသာဝကယဟန်တန်ဃာတို့တို့ကိုယဟန်တကတော်ဒီမြို့ရဲရွာရဲဆုံးကံသွားပြီးတော့ဆုံးဖုံးပေးကြအဲ့ဒီဆုံးဖုံးပေးနေတဲ့အချိန်မှာဘုန်းကြီးတို့ဘုရားလောင်းတော်ကြီးကလည်းပဲအဲ့ဒီနားကိုရောက်သွားတာအမျိုးကောင်းသားတယောက်ပါအဲ့ဒီဘုရားကတော့သာသနာဝန်ထမ်းရှင်ဟမဟုတ်ပါဘူးရိုးရိုးလူဝတ်ကြောင်ပဲအဲ့ဒါသူ့ဟာသူ့တန်ဃာတော်ဒီဆုံးဖုံးပေးနေတာဆုံးဖုံးပေးနေတဲ့နေရာကိုရောက်သွားပြီးတော့တန်ခါတော်တွေဆောစားတာသွားကြည့်ပြီးတော့ဗာပြောတုံးလို့ဆိုတဲ့အခါကျတော့မြို့သူမြို့သားတွေကမုံမမြတ်မြတ်နဲ့လောင်းလိုက်တာတော့ဘုန်းကြီးတို့ဒီခက်လက်တွေလိုပါပဲကိုယ်မှာတရားမှုရှိတဲ့တန်ခါတွေဆုံးကပဲဆိုရင်ချက်ကြတာပဲမုံမမြတ်မြတ်ဟင်း၃-၄ခွဲချိုးပွဲခဲပွဲဘောဇင်းနေနဲ့ခန်းခါနာနာပြင်ဆင်ပြီးဒီလိုကတ်ကြတာပဲမုံမြတ်မြတ်ကတ်တာပဲအဲ့ဒါတရားတော်မတွေကမုံမမြတ်မြတ်နဲ့ချက်ပြုတ်ပြီးတော့လောင်းလိုက်တဲ့ဆုံးတွေကိုသင်္ဃာတော်တို့ဖုံးမင်းနေတာတွေ့တဲ့အခါကျတော့ဘာသွားပြောတော့လို့ဆိုတော့အဲ့ဒီမှာအိုးဒီကိုတော်တွေဆုံးကောင်းကောင်းဟင်းကောင်းကောင်းနေစားပြီးတော့အလုံးမရှိအကိုင်မရှိသူများလူတာတန်းတာစားပြီးတော့တခက်ကောင်းမေဆိုတဲ့ဟာတွေကိုစားတော့ပြီးတော့ဘာမှလည်းအကျိုးများတာမဟုတ်ဘူးအဲ့တော့ကိုတော်တို့ဆုံးကောင်းကောင်းနဲ့မတန်မှုအလုံးမရှိတဲ့ကိုတော်တွေဟာဆုံးကောင်းကောင်းနဲ့မတန်မှုမှုရောဆွမ်းကိုသာစားတဲ့မရောဆွမ်းမှုရောဆွမ်းဆိုတာမှုရောဆံကိုချက်ထားတာစံချမ်းကြီးတွေဘုရားတို့မြတ်စွာဘုရားလက်ထက်ကဇဘာ9မျိုးရှိတယ်ဘုရားသားကြီးဇဘာဘယ်နှမျိုးရှိလဲအဲ့ဒီဇဘာ9မျိုးထဲမှာမူရောဆွမ်းဆိုတဲ့မူရောဆံဆိုတဲ့ဆံဇဘာကအကျန်းဆုံးအညံ့ဆုံးပဲအကောင်းဆုံးကတလေးဆံတလေးဇဘာအဲ့ဒါကိုယ်တော်တို့တလေးဆွမ်းနဲ့မတန်ဘူးတော်တော့ဘာမှအလုံးလုံးတာမဟုတ်ဘူးဒီတရားဓမ္မတွေကိုကောင်းကျိုးချမ်းသာကိုတော်တို့ဘာမှပေးတာမဟုတ်ဘူးတရားဓမ္မတွေအိမ်ရှိသွားတရားဓမ္မတွေလောင်းယူလောင်းလိုက်တဲ့ဆုံးကောင်းကောင်းဟင်းကောင်းကောင်းတွေယူလာပြီးတော့ကိုတော်တို့ဒီတရားဓမ္မတွေကိုလည်းပဲပြန်ပြီးတော့ဘာမှလုပ်ပေးကြတာမဟုတ်ဘူးအဲ့ဒီတော့ကိုတော်တို့
မယောနဲ့ပဲတန်တယ်မူယောဆောနဲ့ပဲတန်တယ်စံချမ်းနဲ့ပဲတန်တယ်ကိုတော်တို့စံကြောနဲ့မတန်ဘူးလို့အဲ့ဒီလိုပြောခဲ့တဲ့ကံပရိသတ်ရေဝစီကံနဲ့ဘာကံနဲ့လဲအေးအဲ့ဒါကြောင့်ဘုန်းကြီးတို့ပရိသတ်တော့ဘုန်းကြီးဒီဝိဘက်တော်ဆန္ဒပါခေါ်လာတာအခုဘုန်းကြီးပြောပြတယ်ဘုရားရှင်ကိုတော်မြတ်အလောင်းတော်ဘုရားကလုတ်ခဲ့တဲ့ကံဟာဝစီကံများတယ်ပရိသတ်ဘာကံများလဲဝစီကံတွေကြီးများတယ်ဘုရဝေလတော်ရမြိုင်ခွင်းချောင်းနေပါလုံးကျင့်သုံးဝဲရှင်အာဂုံခန့်လို့ညွန်းွမ်းယုံញင်ဘေမရေဝဲကြွေးပဲကြောင့်ခြင်းကတ္တဗဗျာခေရှားပွင့်သောဇောတိပါလနာမအကျော်ပုံနှံမှန်တဲ့နှုတ်မြအဘောဝစီပြင်းရှင်ဝိဘတော်စလာလိုက်တဲ့နံပါတ်1ဝိဘတော်ကဝစီကံကနေစလိုက်တာတောက်လျှောက်တခါတဲ့ဝစီကံကြီးဒေဝရကြောင်ပေါင်းဆင်းတဲ့အခမ်းပဲအဲ့ဒီမှာကြောက်တုံးတဲ့ညီကိုတတ်ခဲ့တဲ့ကံဒါကတော့ကာယကံဒီတော့ပရိသတ်ရေမစတ်မစောင့်စည်းခဲ့တာဘာမစောင့်စည်းခဲ့တာလဲအေးပါဇတ်ဆိုတာဘုရားတို့ပရိသတ်သုံးတန်းရင်ကုသိုလ်တွေအများကြီးရနိုင်တယ်လို့အသုံးမချတတ်ရင်လည်းပဲအကုသိုလ်တွေရဲ့ထွက်ရဝင်ရတကားပေါက်ပဲတဲ့ပါဇတ်ဆိုတာမဟုတ်တာပြောဘူးလို့ထားတာမဟုတ်ဘူးပရိသတ်မဟုတ်တာမပြောဘူးမသိတာမပြောဘူးမကောင်းတာမပြောဘူးပါဇတ်ဆိုအဲ့ဒါအဋ္ဌညာမဲတဲ့သူတွေကတော့မလုပ်လဲဒီပါဇတ်ကိုတက်လွဲအသုံးချတယ်နောက်ဆုံးသာသမီဆုံးမတာကအစရရင်ကြီးကြီးဆုံးမတဲ့သာသမီနဲ့ရရင်ဆိုင်ဆိုင်ဆုံးမတဲ့သာသမီနဲ့မိဘရဲ့နှုတ်ထွက်တာကိုသာသမီရှိကူးဆက်သွားတာသာသမီဆုံးမခြင်းရင်သာသမီကိုအသာခေါ်သတ္တဒိနာလာအောင်လာဖမင်းမင်းတို့ပြောကြရှိတယ်မင်းမင်းတို့ပြောကြရှိတယ်ဒီလိုလာရမှာအဲ့ဒီလိုမဟုတ်ဘူးသာသမီဆုံးမတာရှိလဲအော်ကြီးခေကျင်းနဲ့အော်ပြီးတခါတည်းဟာဘာဟာညာဟာနဲ့အတင်းတခါတည်းဆုံးမတော့အဲ့ဒီဇယိုက်အဲ့ဒီညင်းဟာဘယ်ကူးသွားတော့ဆိုတော့အဲ့ဒီသာသမီရှိကူးအဲ့ဒီသာသမီကမိဘဖြစ်တော့လဲပဲသူသာသမီတွေဆုံးမတော့ဒီပုံစံတိုင်းသွားတာတရားမလို့မိမိဆရာတပည့်မိဘနဲ့သာသမီဆုံးမတဲ့အခါမှာဘေးတက်ရင်ကျေးဖို့အရေးကြီးတယ်ပါကြည့်ဖို့ရည်ကြည့်လေလောကမှာပြောနေတဲ့အခါရှိပါတယ်ဟဲ့ဘယ်ကမိမဆုံးမဖမဆုံးမသာသမီတွေလဲလောကပြောတဲ့အခါဘယ်ကမိမဆုံးမဖမဆုံးမသာသမီတွေလဲဆိုတော့ဘုန်းကြီးတို့မိဘတွေရဲ့ဆုံးမမှုမခံရတဲ့သာသမီများဟာနံပါတ်1အဖေမဆုံးမရင်ကိုကျန်းတယ်တဲ့အဖေမဆုံးမရင်အမေမဆုံးမရင်နှုတ်ကျန်းတယ်အမေမဆုံးမရင်ဘာလဲလဲနှုတ်ကျန်းတယ်ကိုရောနှုတ်ကောကျန်းရင်မိမဆုံးမဖမဆုံးမအဖေရဲ့အုပ်ချုပ်မှုအဖေရဲ့ဆိုးဆိုးမမှုအောက်မှာမနေရတဲ့သားသမီးကထက်ကနေသူချမှာပဲလက်သိမ့်မြန်လာပဲလက်မြန်ချေမြန်လက်ကျန်းချေကျန်းခဏခဏထောင်ထဲထုတ်ထဲရောက်တတ်တယ်အဲ့ဒါအဖေမဆုံးမလို့အမေဆုံးမခြင်းကိုမခံရတဲ့သားသမီးတွေကနှုတ်ထွက်ကျန်းတယ်တဲ့ဘာကျန်းနေတယ်လဲเออไอ้ห่าก็พระฤาษีตาปองตรกองโนมัดท่าฮะมิไม่ซ้อมมาพระไม่ซ้อมมาตาตะมิสุดาบาပြောดาโนสุกูอมุญญาเนี่ยนึกอมุญญาจีပြီးတော့กูย้อนนึกก็ไม่ยินจีวุสุยไอ้ห่ามิไม่ซ้อมมาพระไม่ซ้อมมาตาตะมิเว้ยเออซ้อมมาได้มิบะเมียก็เลยกูตาตะมิก็ซ้อมมายินจีจีซ้อมมาเสียเมียก็เลยกูตะเบ็ดก็ซ้อมมายินจีจีซ้อมมายินจีจีไม่ซ้อมมาบะเนี่ยนึกถั่วจ้างยินไอ้นี่จ้างเนี่ยนึกอ่ะตาตะมิชื่อกูตะเส้นกูทัวยอไอ้นี่ตาตะมิก็เลยตุตาตะมิเปลี่ยนย่าได้อาคามาไอ้นี่ไตแม้อเมรุโรงก็ซ้อมมาตะโลเว้ยจัญญานันนะแม้ซ้อมมาเลยยินจีจีเต็งๆม้วนๆเนี่ยอโจเนี่ยอาจารย์เนี่ยอโซเนี่ยก้าวเนี่ยนั้นแหละเอาอากุตุบะโลရှိတယ်กุตุบะโลရှိတယ်ဒီလိုပြောဆိုပြီးတော့ซ้อมมาရင်အဲ့ဒါမိဘရဲ့အမွေဟာသာသမီရှိကိုအဲ့ဒီအတိုင်းပါသွားတယ်လို့သိရှိစေတော့အဲ့တော့ဘုန်းကြီးတို့ပြောချင်တာကဒီနေရာမှာနှုတ်မဆောင်စည်းတာဘာမဆောင်စည်းတာလဲအေးဒါကြောင့်မလို့ဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ဒီပါဇတ်နဲ့ပတ်သက်ပြီးတော့ဒီနှုတ်နဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့မြမသကဝန်ဒီမှာလည်းရှိပါတယ်နှုတ်လွန်ရင်နှုတ်မရကြမ်းကြွရင်နှုတ်ရဆိုတာကိုမကြဘူးလားပြည်သား
ဒီဝစီကံနဲ့ပတ်သက်ပြီးတော့သကပုံတွေကအများကြီးရှိတယ်။နောက်တစ်ခါပါလဲပြောတာရှိပါသေးတယ်ပဇက်ကဖယားဖယားလက်ကကာယကာယဆိုတာပဇက်ကဖယားဖယားဆိုတာဒါဝစီကံပဲဘာလဲမရေတရင်အဲနှုတ်ကိုနှုတ်နဲ့ပတ်သက်တဲ့သကပုံပဲပဇက်ကတော့ဖယားကြောင့်တရားကြောင့်တွေပြောလိုက်တာဆုံးနေတာပဲလက်ကလုံးတော့တခုမှမဟုတ်ဘူးဒါပဇက်ကဖယားဖယားလက်ကကာယကာယနောက်တစ်ခုရှိသေးတယ်ဘယေတာနှုတ်နဲ့ပတ်သက်ပြီးတော့စကားစကားပြောပါများစကားတွေကဇာတိပြမကြဘူးလားဒါတွေရောပဇက်နဲ့ပတ်သက်တဲ့သကပုံတွေအများကြီးရှိခဲ့တယ်ဘုန်းကြီးတို့မြန်မာမှုနယ်ပယ်မှာအဲ့တော့ဘုန်းကြီးတို့ဘယေတာပေါင်းသူတော်ကောင်းတို့တတ်နိုင်ရဲ့ဝစီကံဟာအကုသိုလ်မဖြစ်အောင်ထည့်ရမယ်ပါဇတ်ဆိုတာအကုသိုလ်တို့ရဲ့ဝေမောက်ထပ်ပေါက်မဖြစ်စေရဘူးပါဇတ်ဆိုတာကုသိုလ်တို့ရဲ့ဝေမောက်ထပ်ပေါက်ပဲဖြစ်ရမယ်လို့အဲ့ဒီလိုအသိဉာဏ်မရှိခဲ့တော့ဘုန်းကြီးတို့ဘုရားလောင်းတော်ကြီးအဲ့ဒါဘုဒ္ဓဘုရားရှင်ကိုရမြသာသနာတော်မှာယဟန်တန်ဃာတွေဆွမ်းစားနေတာဂျုံတော့အဲ့ဒါသွားကြည့်ပြီးတော့ကိုတော်တွေအကောင်းနဲ့မတန်ဘူးမရောဆွမ်းအညံ့ဆန်းအဲ့ဒါတွေတော့ကိုတော်တို့ဖုံးမိကြပြီတော့လို့အဲ့ဒီလိုပြောခဲ့တဲ့ကံဟာဒေနကံမာဝိပါကေနဒေနကံမာဝိပါကေနတေမာတံခာတိတံယဝံနိမန္တိတောပြမန္နေနဝေရင်ဇာယံဝသိန္ဒရာဘေကဝေယံတော်မြတ်အရှင်သားတို့ဒေနကံမာဝိပါကေနထိုအကုသိုလ်ကံရဲ့အကျိုးကြံအကျဉ်းကြောင့်ဒေမသာဝါတွင်သုံးလပါလုံးယေဝမူယောခေါ်တဲ့ဆွမ်းညံကိုခါရီတံစကရလိမိဗျမနေနဝေဒင်္ဂရပုံနာရှင်သည်နိမန္တိတော်ပင့်ဖိတ်အပ်သည်ဖြစ်၍ဒရထောအခ၌ဝေရဇာယဝေရင်္ဂရပိနာယေအံငါဘယသည်ဝသိမ့်နေခရပါပေပြီတကားလိုဘဂဝါဘုန်းတော်ရှောက်စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအဝဇာကရုဏာရှိတာမေတ္တာအားဖြင့်မိန်ကြားတော်မူလိုက်ပါပေသတည်းတန်ဃာတော်တို့ကိုစွန့်ချန်စာလို့ပြောခဲ့တဲ့ဝစီကံနဲ့အဲ့ဒီဘုရားကမနေလို့တဲ့ငရဲသွားငရဲကလွတ်လာဖြစ်လျာဘဝတိုင်းဘဝတိုင်း